အားလုံးပဲမင်္ဂလာပါရှင် IAT မှာကြိုဆိုပါရစေ IAT ကနေပတ်စဉ်အမေဆုံး EC2 Linux Instance လေးနဲ့ပတ်သက်ပြီးတော့ပြောပြလာခဲ့တဲ့အခါမှာဒီတစ်ပတ်မှာတော့ကျွန်တော်တို့ WinSCP ကိုအသုံးပြုပြီးတော့ကိုယ့်ရဲ့ Windows host ကနေပြီးတော့EC2 Linux Instance လေးကို file တွေကိုဘယ်လို transfer လုပ်မလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ပြောပြပေးသွားပါမယ်နော်အဲ့တော့ကျွန်မအသုံးပြုနေတဲ့ document ကတော့ဒီအမေဆုံးကပဲ tutorial လေးပေါ့နော်အဲ့တော့ဒီထဲကနေမှာ step 2 connect to your instance ပေါ့နော်အဲ့တော့ဒီခေါင်းစဉ်လေးထဲမှာပဲကျွန်တော်ဆက်ပြီးတော့ပြောပြနေတာပါအဲ့တော့ဒီထဲကပြီးခဲ့တဲ့တစ်ပတ်မှာတော့ကျမတို့ Linux သို့မဟုတ် Mac OS ကနေပြီးတော့ဘယ်လို connect လုပ်လဲ file တွေကိုဘယ်လို transfer လုပ်မလဲဆိုတာပြောခဲ့ပါတယ်အခုဒီတစ်ပတ်မှာတော့ WinSCP လေးကိုအသုံးပြုပြီးတော့ဘယ်လိုမျိုး file တွေကို copy ကူးမလဲပေါ့နော်ဟိုဘက်ဒီဘက်အပြန်လှန် file transfer လုပ်မလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ပြောပြပေးသွားပါမယ်အဲ့ဒီအတွက်ကိုကျွန်မဒီမှာဝင်နေကြအတိုင်းကျွန်မအကောင့်လေးဝင်ထားပါတယ်ကျွန်မတို့ IAT lab လေးကိုရောက်ရှိနေပါတယ်ပေါ့နော်အဲ့တော့ region က Singapore region ယူထားတယ်အဲ့တော့ instance လေးတစ်ခုစောက်လိုက်ပါမယ်instance နာမည်လေးပေးမယ်ဒီတစ်ခါကျွန်မserver 1လို့ပေးလိုက်မယ်ပေါ့နော်ဆိုပါတော့အဲ့တော့ကျန်တာကတော့အရင်တိုင်းပဲAMI လေးသူပေးတဲ့ Amazon Linux free tier ရတဲ့ဒါလေးပဲယူလိုက်မယ်ပြီးရင် key pair လေး create လုပ်ပါမယ်အဲ့တော့ key pair အသစ်ကလေး create လုပ်လိုက်ပါမယ်အဲ့တော့ဒီတစ်ခေါက်ကကျွန်တော် Windows host ကနေပြီးတော့ access လုပ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ default ပေးတဲ့ PAN format နဲ့မယူတော့ပါဘူး private key file format ကို ppk putty private key ပေါ့နော် putty ကနားလဲတဲ့ format ဒီ file format လေးယူလိုက်ပါမယ်ကျွန်တော်တို့မှာသိမ်းမယ် private key ကိုနော် key နာမည်လေးပေးလိုက်ပါမယ်အဲ့ဒါကြောင့်နာမည်ပေးခဲ့တဲ့ server 1နဲ့ပတ်သက်ပြီးတော့ key ဖြစ်တဲ့အတွက်ကြောင့်မို့လို့ host name လေးရေးပြီးတော့ server 1 key လို့ပေးလိုက်ပါမယ်ဆိုရင် key file လေး download လုပ်ပြီးသွားပါပြီအဲဆိုရင်ကျန်တာလေးတွေကျွန်တော်ကြည့်လိုက်ပါမယ်အဲ့တော့ထုံးစံတိုင်းပဲဘယ်နေရာမှာဆို SSH ကိုခွင့်ပြုရဲဆိုတော့ default setting လေးတိုင်းပဲ security setting လေးတိုင်းပဲကျွန်တော် security group ကိုထားလိုက်ပါမယ်ကျန်တာလေးလည်းဒီတိုင်းပဲပေါ့နော်ဘာမှမပြောင်းအဲ့တော့ launch instant လုပ်လိုက်မယ်ပြီးသွားပြီ successfully ဖြစ်သွားပြီ view လုပ်မယ် browser refresh လုပ်ပါမယ်အဲ့တော့ instant လေးတစ်ခုစတင်ပြီးတော့ပြင်ဆင်နေပါပြီကျွန်တော်ခဏစောင့်ပါမယ်အဲ့တော့စောင့်နေတဲ့အချိန်မှာဒီဘက်က documentation လေးတစ်ချက်ကြည့်လိုက်ပါမယ်နော်အဲ့တော့ file တွေကို transfer လုပ်တဲ့အခါမှာ WinSCP software လေးဒီ tools လေးကို download လုပ်ထားရမယ်ပေါ့နော်အဲ့တော့ download လုပ်ပြီးလို့ရှိရင် host name လေးကို connect လုပ်ချင်တဲ့ host name လေးထည့်မယ်ပြီးရင် connect လုပ်ဖို့အတွက် default username လေးထည့်မယ်ပေါ့နော်အဲ့တော့ username ပြီးတဲ့အခါမှာ Amazon Linux အတွက်ဆိုလို့ရှိရင် default က EC2-user ပေါ့နော်အဲ့လိုပဲကျန်တဲ့ကိုရွေးထားတဲ့ AMI အတွက်သက်ဆိုင်ရာ default user တွေကမတူဘူးပေါ့နော် username တွေတူမှာမဟုတ်ပါဘူးအဲ့ဒါလေးပေးရမယ်ပြီးရင်စောစောကinstant launch လုပ်စင်တော့က create လုပ်ခဲ့တဲ့ private key လေးကိုပြန်ထည့်ပေးရမယ်ပေါ့နော်ဒီ SSH author မှာပြန်ပြီးတော့ match လုပ်ပေးရမယ်တခါလေးတွဲထည့်ပေးရမယ်အဲ့လိုလေးလုပ်ပြီးတော့ဟိုဘက်ဒီဘက်ကျမတို့ရဲ့ host နဲ့ဟိုဘက်EC2 instance တွေကို file transfer အပြန်လှန်လုပ်လို့ရပါပြီပေါ့နော်ဒီဘက်ကိုပြန်လာကြည့်ပါမယ်အဲ့တော့အခု running state ရောက်နေပြီပေါ့နော် okay ရဲ့အဲ့တော့ကျွန်တော်ခုစပြီးတော့အသုံးပြုလို့ရပြီပေါ့နော်အဲ့တော့ instant လေးကို select လုပ်လိုက်မယ်အဲ့တော့ instant လေးနဲ့ပတ်သက်လို့ information တွေကတော့ကျွန်မအရှိတွေမှာပြပြခဲ့တဲ့အတိုင်းပဲပေါ့နော်အဲ့တော့အဓိကတော့လောလောဆယ် connect လုပ်ဖို့ကတော့ public IP လို့မယ်ဒါမှမဟုတ်ရင် public DNS ပေါ့နော်အဲ့ဒီ host name လေးလို့မယ်သူမှာ private IP လည်းရလာတယ်ပေါ့နော်ဒီအချက်လက်တွေရှိတယ်ပေါ့ဒါဒီဒီမှာကြည့်လို့ရပါတယ်အဲ့တော့ဟုတ်ပြီကျမတို့ connect လုပ်ချင်တဲ့ instant ကို select လုပ်လိုက်တယ်ပြီးရင် connect လို့ပြောလိုက်ပါမယ်ဒါဆိုရင် connect မှာ
EC2 Instance Connect ရှိတယ် SSH ရှိတယ်ပေါ့နော်အဲ့တော့ SSH client အနေနဲ့ကျမတို့ကပြီးခဲ့တဲ့တစ်ပတ်ကကျမ Mac OS ကနေလမ်းပြီးတော့ connect လုပ်တယ်နောက် file တွေ copy ကူးတယ် transfer လုပ်တယ်ပြောခဲ့ပြီးပြီပေါ့နော်အခုဒီတစ်ပတ်မှာတော့ကျမတို့က Windows host မှာကိုရောက်ရှိနေတာ Windows host ပေါ်ကနေပြီးတော့လမ်းပြီး connect လုပ်ပါပေါ့နော်အဲ့တော့ခုနကတော့ပြောသွားတာဒီ host name မှာရှိတဲ့ဒီ user ပေါ့နော် default user အဲ့တော့အဲ့ဒီအနေနဲ့ကိုရ connect လုပ်မယ်ပေါ့နော်နောက်ပြီးဒါလေးကို copy ကူးခဲ့မယ်ဒီကနေယူလဲရတယ်စောကဒီ instant information ကနေပြန်ယူလဲရတယ်ပေါ့နော်အတူတူပါပဲဒါလေးပေါ့နော် public DNS name လေးဒါလေးကို copy ကူးခဲ့လဲရတယ်အဲ့တော့တစ်ဖက်မှာ WinSCP ဖွင့်ထားတယ်အဲ့တော့ WinSCP မှာ host name ကိုအခု copy ကူးလာခဲ့တယ် public DNS name လေးကိုယ့်ရဲ့ EC2 instance လေးရဲ့ public DNS name လေးထည့်လိုက်ပါမယ်အဲ့တော့ port number ကတော့ SSH ဖြစ်တဲ့အတွက်ကြောင့်မို့လို့ port 22ပေါ့နော် secure file transfer နဲ့သွားမယ်အဲ့တော့ username ကကြတော့ခုနကတော့ကိုကြီးကြည့်ခဲ့တဲ့ EC2-user ပေါ့နော်အဲ့တော့ဒီမှာပါတဲ့ user ပေါ့နောက်စော connect မှာပြခဲ့တဲ့ဒီ user ပေါ့နော် default user ဒီ user လေးဒီ host မှာရှိတဲ့ဒီ user ဆိုတဲ့အနေနဲ့ connect လုပ်မှာပါအားကြောင့်မို့လို့ EC2-user ပေါ့နော်အဲ့တော့စောက download လုပ်ခဲ့တဲ့ private key လေးအဲ့ key လေးကိုပတ်လည်ကြောင်းပေးပါမယ်အဲ့တော့ advanced ထဲက SSH ထဲက authn အဲ့ထဲမှာ private key file လေးထည့်ပေးရပါမယ်အဲ့တော့စောက down လာတာလေးရှိတယ် server 1 key ပေါ့နော်အဲ့ဒီ file လေးကိုတွဲလိုက်မယ်ပေါ့okay ပေါ့ဒါဆိုရင်ဒီလိုပုံစံလေးနဲ့ login ဝင်မယ်ပေါ့နော်အဲ့တော့ဒါဆိုရင်ဒီမှာသူကဘာပြောလဲဆိုတော့ continue ဆက်လုပ်မှာလားပေါ့နော်အဲ့တော့ cache ထဲကိုထည့်မှာလားအဲ့တော့သူမှတ်ထားမဲ့ဒီ host ကို trust ဖြစ်တယ်ဆိုလို့ရှိရင် yes လို့ပြောလို့ရတယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင် no လုပ်လို့ရတယ်စသဖြင့်ပေါ့နော်အဲ့တော့ဒါတွေလုပ်လို့ရတယ်အဲ့တော့cache ထဲကိုမထည့်ဘဲနဲ့ connect လုပ်မယ်ဆိုရင် no လုပ်လို့ရတယ်ပေါ့နော်အဲ့တော့သူ cache ထဲမှာမှတ်ထားပေးမယ်ပေါ့နော်ဒီဝင်ဖို့တဲ့ server access လုပ်ဖို့တဲ့ server ရဲ့ information ကိုအဲ့တော့ okay ဒီမှာ yes ပဲလုပ်လိုက်ပါမယ်ဒါဆိုရင်ဟိုဘက်ဒီဘက်ကျမရဲ့ဒီဘက်ကဒါကိုယ့်ရဲ့ local host ပေါ့နော်ကိုခုရောက်နေတဲ့ Windows ပေါ်ကပတ်လမ်းကြောင်းဒီ document folder အောက်ကိုရောက်နေတယ်တစ်ဖက်မှာကျတော့ EC2 instance ပေါ်ကdefault user လေးဖြစ်တဲ့ home အောက်က EC2 user ဆိုတဲ့ user လေးရဲ့ကိုယ်ပိုင်အိမ်လေးကိုရောက်နေရပေါ့နော်သူရဲ့ home directory ကိုရောက်နေဒါဆိုရင်ဒီဘက်မှာ sample အနေနဲ့ file လေးတစ် file ထည့်ထားရပေါ့နော်အဲ့တော့ဒီ file လေးကိုဟိုဘက်ကို copy ကူးမယ်အဲ့တော့ဒီမှာကတော့လွယ်ပါတယ်အဲ့တော့ drag and drop ပေါ့နော်ဒီဘက်ကိုပုံမဲ့လို့ရွှေ့လိုက်လို့ရတယ်အဲ့ဒါဆိုတာဒီဘက်မှာရောက်သွားပြီပေါ့နော်အဲ့တော့ရောက်သွားပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့တကယ်ရောက်မရောက်ဆိုတာကြည့်ရအောင်ပေါ့နော်အဲ့တော့တကယ်ရောက်မရောက်ဆိုတာကြည့်ဖို့ကဘာနဲ့ကြည့်လို့ရလဲဆိုရင်ဒီမှာput တီပေါ့အဲ့တော့ put တီနဲ့ connect လုပ်ပြီးတော့စစ်ကြည့်လို့ရတယ်ပေါ့နော်အဲ့တော့စောရုံးက copy ကူးထားတဲ့ public DNS name လေးပြန်ထည့်လိုက်ပြီပြီးရင် connect လုပ်ဖို့ရဒီမှာ SSH ကနေ authn ပေါ့နော်အဲ့တော့ခုနကူးထားတဲ့ file လေးတကယ်ရှိလားမရှိလားပြန်စစ်ကြည့်တာပေါ့နော်ဒီမှာစောစောကကိုရီ download လုပ်ထားတဲ့ key လေး private key လေးပြန်ထည့်လိုက်မယ်ပြီးရင်အပေါ်ပြန်တက်မယ်ဒီ session လေးနဲ့ပဲဒါလေးနဲ့ပဲ connect လုပ်မယ်ပေါ့နော်အဲ့တော့ okay ဒါဆိုရင်ဒီမှာလဲသူကမေးတယ်ဒီ host ကို trust ဖြစ်တယ်ဆိုလို့ရှိရင် accept ပေါ့နော်တကယ်လို့အခုတစ်ချိန်ပဲ connect လုပ်ကြည့်ချင်တယ်ဆိုရင် connect once ပေါ့နော်အဲ့ဒါမှမဟုတ်ရင် cancel ပေါ့အဲ့တော့ accept လုပ်လိုက်ပါမယ်အဲ့တော့ကျွန်မ EC2 ထည့်လိုက်ပြီEC2 user လို့ပြောလိုက်ရင်ရပါပြီပေါ့နော်အဲ့တော့ key ကထည့်ပြီးသားဆိုတော့ username လေးပဲပြောလိုက်လို့ရတယ်အဲ့တော့ခုနpublic DNS ရေးတဲ့အချိန်မှာ EC2 user add ဆိုပြီးတော့ public DNS name လေးထည့်လိုက်ရင် login as ဆိုတာမတောင်းတော့ဘူးပေါ့နော်ခုနမပါသွားတဲ့အတွက်ကြောင့်မို့လို့ဝင်ချင်တဲ့ username ကိုတောင်းတယ်username ထည့်လိုက်တယ်ဒါဆိုရင်ဝင်လို့ရပြီပေါ့နော်အဲ့တော့ခုရောက်နေတဲ့နေရာကပုံအောက်က EC2 user ဒါဆိုရင်ဒီမှာစောစောတုန်းက
ဒီနေရာလေးပေါ့နော်ဒီပတ်လန်းကြောင်းလေးကိုရောက်နေတယ် home အောက်က EC2 user ကိုရောက်နေတယ်အဲ့တော့ဒီမှာရောက်နေတယ်ဒီမှာရောက်နေတဲ့အခါမှာခေါ်ကြည့်လိုက်မယ်ခေါ်ကြည့်လိုက်မယ်ဟုတ်တယ်ဒီ file လေးက copy ကူးသွားတယ်ပေါ့နော်အဲ့တော့အခုပဲ copy ကူးသွားတာလားဆိုတော့အချိန်ကတော့လွဲနေတယ်ပေါ့နော်အချိန်ကတော့လွဲနေတယ်ဆိုတော့ကူးတာတော့ကူးသွားတယ်အချိန်ကိုမှန်ချင်တယ်ဆိုလို့ရှင်တော့တလက်စားတယ်date ကလေးစစ်လိုက်ပါမယ်အဲ့တော့ date မှာကဒီမှာ UTC ဆိုပြီးတော့ရှိနေတယ်ပေါ့နော်အဲ့တော့ UTC ဆိုပြီးတော့ဒါ default time zone တစ်ခုမှရှိနေတယ်အဲ့တော့ဟုတ်ပြီအဲ့တော့ကိုရီရဲ့ရန်ကုန်ပေါ့နော်Asia ရန်ကုန်ကို time zone change နေဆိုလို့ရှိရင်ကျွန်တော်တို့ change လို့ရတယ်ပေါ့နော်အဲ့ဒါလေးဒီလက်စာတွေ change ကြည့်လိုက်ပါမယ်အဲ့တော့ time zone စစ်ချင်တယ်ဆိုလို့ရှိရင် time date control ပေါ့နော် time date control နဲ့ကြည့်လို့ရတယ်ဒါဆိုရင်ဒီ time zone ထဲမှာရောက်နေတယ်เนาะပေါ့နော်ပေးထား default time zone ထဲမှာရောက်နေတယ်အဲ့တော့ဒါဆိုရင်အဲ့ဒါကိုကျွန်တော်တို့ပြောင်းမယ်ပေါ့နော်အဲ့တော့ set လုပ်မယ်ပေါ့ဒါဆိုရင်ဘာတွေရှိလဲဆိုတာကြည့်ကြည့်အောင် list time zone ဆိုပြီးတော့ကြည့်လို့ရတယ်နော် paper လေးပုတ်ပြီးတော့တစ်ချက်စီကြည့်သွားမယ်အဲ့တော့ကျွန်တော်တို့ကိုအချိန်မှန်စနေဆိုရင် Asia ရန်ကုန်ကိုပေးလို့ရတယ်ပေါ့နော်ဒါဆိုရင်ဒီထက်ကနေဂျူနဲ့ထွက်လိုက်မယ်အဲ့တော့ခုနကတော့ time date control ဆိုတဲ့ command လေးကိုပြန်ယူမယ် set time zone ပေါ့နော်time zone သတ်မှတ်မယ်ဒါဆိုရင်ကိုသတ်မှတ်ချင်တဲ့ဟာကိုregion ကိုရေးမယ်ပေါ့နော် ASIA Asia ရန်ကုန်အဲ့တော့ Asia ရန်ကုန်ကိုသူကမပေးဘူးလို့ပြောတယ်เนาะအဲ့တော့ကျွန်တော်စုတူနဲ့လုပ်ကြည့်မယ်စုတူပါတော့ကြတော့ရသွားပြီပေါ့เนาะအဲ့တော့ time zone set လုပ်တယ်ဆိုတာကကျွန်တော်တို့က root permission ထဲမှာထည့်လို့ရတယ်ပေါ့เนาะ set လုပ်လို့ရတယ်ပေါ့အဲ့ဒါကြောင့်မို့လို့ sudo access လေးယူလိုက်ပဲပေါ့เนาะခဏပြောင်းသုံးလိုက်တယ်အဲ့တော့ဒါဆိုရင် set လုပ်လို့ရသွားပြီဒါဆိုရင် time date control လေးကိုပြန်စစ်ကြည့်လိုက်ပါမယ်အဲ့တော့ time date control မှာကြည့်လိုက်တော့ 6:30မြန်မာတိုင်းဖြစ်နေပြီပေါ့နော်။ဒါဆိုရင် date command လေးပြန်ခေါ်ကြည့်မယ်။ date ကအခုရောက်နေတဲ့အချိန်မှန်သွားပြီပေါ့နော်။ဒီအချိန်ဒီနေ့ဒီအချိန်လေးမှန်သွားပြီ။ဟုတ်ပြီဒါဆိုရင်စောစောက file လေးကိုပြန်စစ်ကြည့်မယ်။စောစောက file လေးကဒါမူရင်း original တုန်းက17:08 မိနစ်ပေါ့နော်။အဲ့တော့မနက်ဒီအချိန်တုန်းကဟိုဘက်ကလာခဲ့တာအဲ့တော့အခုအချိန်မှန်သွားပြီပေါ့နော်။စောစောကပြတော့ကြတော့ဒီမှာ UTC ဖြစ်တဲ့အတွက်ကြောင့်မို့လို့အချိန်မမှန်ဘူးပေါ့နော်ဒါလေးနဲ့ပြနေတာခုကကြတော့မြန်မာတိုင်းနဲ့ဖြစ်သွားပြီဆိုတော့အချိန်နဲ့မှန်သွားပြီပေါ့နော်ပြီးဒါဆိုရင်ကျမတို့ကဒါဟိုဘက်ကနေ Windows host ကနေဒီဘက် EC2 Instance တွေကို file ရောက်လာတယ်ပေါ့နော်အဲ့တော့ဒီဘက် EC2 Instance ကနေပြီးတော့ဟိုဘက်ကို file လေးတစ် file ပြန်ပို့ကြည့်မယ်ပေါ့အဲဆိုတော့ဒီစမ်းကြည့်အောင်နော်VI ဆိုပြီးတော့ဒီဘက်က server 1 file ပေါ့နော်ဒီဘက် server ရဲ့ file သဘောမျိုးလေးနဲ့ file လေးတစ် file create လုပ်လိုက်မယ်အဲ့တော့ဟိုဘက်မှာ Windows ဘက်မှာအစင်သင်းဖွင့်လို့ရအောင်လို့ txt extension လေးလည်းယူထားလိုက်မယ်ပေါ့နော်ဒါဆိုရင်ဒီမှာတစ်ခုခုရေးလိုက်မယ်ပေါ့နော်ဆိုတော့ ID ပေါ့ဒါဆိုရင်ဒီ file လေးကိုတင်လိုက်ပါမယ်အဲဆိုရင်ဒီဘက်မှာ ll ပြန်ခေါ်ကြည့်ရင်ဒါအခုလေးတင်စောက်လိုက်တဲ့ file လေးပေါ့နော်ဟုတ်ပြီဒါဆိုဒီမှာ file လေးရှိသွားပြီဒါဆိုရင် WinSCP ကို refresh လုပ်ပြီးတော့ကျွန်တော်တို့ဒီဘက်က file ကိုဒီဘက်ထဲပြန်ထည့်ကြည့်အောင်ပေါ့နော်ဒါဆိုရင်ဒီမှာ refresh လုပ်လိုက်မယ်ပေါ့အဲ့တော့ဒီမှာ file လေးရောက်နေပြီပေါ့နော်အဲ့တော့အခုလေးတင်စောက်လိုက်တဲ့ file လေးဒါဆိုရင်ဒီ file လေးကိုဟိုဘက်ပြန်ပို့ကြည့်မယ် drag and drop ပဲဒီဘက်မှာရောက်သွားပြီဒီ file လေးကိုဖွင့်ကြည့်လိုက်ရင်ဒီ file လေးထဲမှာဟိုဘက်မှာရေးထားတဲ့စာမျိုးပေါ့နော်အဲ့တော့ဒီဘက်ရဲ့ document အောက်မှာဒီ file လေးပေါ့နော်ဒီ file လေးတစ်ပိုင်းပြန်ရောက်လာအဲဆိုရင်ဒါ
Windows host နဲ့ဟိုဘက်က EC2 Linux Instance နဲ့ကြားမှာ file transfer လုပ်ဖို့အတွက် method လေးပေါ့နော်အဲ့ဒါလေးကိုပြပေးခဲ့တာပါဟုတ်အားလုံးကျေးဇူးတင်ပါတယ်ရှင်ရှိတဲ့ဘက်ဒီမှာလည်းပြန်တွေ့ပါအောင်နော်